ပြတ်မကြွက်ပါလေမင်းမိမကတော်တော်မေးတယ်သူဟာကွာမေးလိုက်တာများပြောမေးနဲ့သူ့လောက်မေးတဲ့သူဒီကဘာပေါ်မှာတော့မရှိဘူးအဲ့လောက်တော့မေးရလားအဲ့လောက်တော့မေးတာမင်းကလည်းဘယ်လောက်မေးလဲသိလားအေးဘယ်လောက်မေးလဲဆိုရင်လေမနေ့ကညကွာသူအိတ်ဖို့မေးပြီးတော့လေထိုင်ပေါ်မှာထိုင်နေတာမနဲ့ပါမိုးလင်းသွားတယ်မနဲ့ပါမိုးလင်းသွားတာဟုတ်တယ်အိတ်ဖို့မေးနေတာအိတ်ဖို့မေးနေတာငါမှာကွာမနေ့3နာရီလောက်ကြမှာလေမိမကြီးအိတ်တော်လို့သတိထားပြရတယ်သတိပါပေးပြီးအိတ်ခိုင်းရတာအဲ့လိုပေးရမင်းမယုံလားမယုံကွာမယုံအိတ်လိုက်ကြည့်မလားလိုက်ကြည့်မလားဟုတ်ပါလားဒါဒီမှာကမိမမိမကြီးမိမမိမကြီးအော်ဟဲ့ညာရှင်အော်လှန့်သွားလားလှန့်သွားတာဗောနေပါပြည့်နေရလေဟိုဒီမှာအသက်ရှူဖို့မေ့နေတာအသက်ရှူဖို့မေ့နေတာဟုတ်တယ်ဟုတ်တယ်တွေ့တယ်နော်ပြည့်တယ်တွေ့တယ်တွေ့တယ်ရုံပြီလားရုံနေရုံနေအေးအော်ခမရအသက်ရှူဖို့တော့မေ့နေတာဟုတ်တယ်မေ့သွားတာအော်မေ့နေတာလားတန်းနေရှိရဘူးလေဟမ်ငါငါနင်းလေလေနင်းလေနင်းလေကျမလေးအေးလင်းလေးအေးဟုတ်ပါလေကျမလေးကိုကျမမေ့နေတာအော်တော်သေးကလင်းပြောက်တော့မလို့အေးဘာလဲကျမလေးတယောက်လင်းငယ်လင်းငယ်လင်းလျားလင်းလျားတော့ဘာလို့ပြောနေလဲလင်းလျားတယောက်ပဲရှိရဲ့လေအေးဟုတ်ပါလေကျမလေးကတယောက်ဆက်ကျမမေ့နေတာအော်အေးအဲတားလေနေပြောင်းမှုတွားရအောင်မှာမဟုတ်လားအေးဟုတ်ပါလေစီစမ်းကျမမနေ့ကပြောင်းမှုရအောင်မှာအဲ့တော့မေ့ပြီးထိုင်နေတာအော်မေ့ပြီးထိုင်နေတာဟုတ်တယ်လင်းလျားတွားရအောင်လေဟုတ်တယ်ဟုတ်တယ်ကျမလေးကျမလေးဒီမိအောင်ဖြောက်ကြပါပါနော်တွေ့ရနော်တွေ့ရတွေ့ရရုံမိလားရုံနေရုံနေကျမဇယောင်းသွားမယ်ရှင်အိမ်မှာချက်ဆရာရှိတာချက်ထားဟုတ်ပြီပါလေမိနေနော်အော်မမိပါဘူးမင်းကသူ့ဘက်ကောင်မိမယ်တဲ့အမသာအမဟာတော့တဲ့ဒီမှာပြောင်းမှုတော့လေနေရာခေါင်းကြီးသွားရမို့လားဟဲ့ဟုတ်တာပဲကျမမိသွားတာကျမခံပေးပါအော်မိသွားတာမိသွားတယ်ပါပြီနော်တွေ့ရနော်တွေ့ရတွေ့ရတွေ့ရုံမိလားရုံနာပေါ့ရုံနာပေါ့အေးအေးအေးဒီနေ့တော့ကိုအောင်ရောင်းမရမှာစောထားအောင်မလားစောထားအောင်မလားစောထားအောင်မလားအမအမအေးဘာလဲကျမဘာရောက်လာလဲအမလို့လေအော်လိုက်တာဟဲ့ညီရောက်လာတော့ညီမသိတဲ့ဟာငါဘယ်လိုသိမှာလဲဟဲ့အဆင်ပြေပါရဲ့အမရဲ့ကျမဘာရောက်လာလဲမသိဘူးဟဲ့ညီရောက်တော့သိချင်တောင်းချကြည့်လေအော်ဟုတ်ကဲ့ကဲ့ကဲညီဘာရောက်လာလဲပြောင်းမှုရောက်လာအေးပြောင်းမှုရောက်လာဆိုပြောင်းမှုတော့အော်ရောက်လေဟဲ့ဟုတ်ကဲ့ကဲ့စားချောင်းမလားအီချာကွေးဟုတ်ကြောအခုပဲပြောင်းမှုလို့ပြောလိုက်တာအခုပဲအီချာကွေးတယ်တော်တော်နိုင်နေဟာမပါဟဲ့ဈေးတော်ကညီကိုစိတ်ညစ်လိုက်တာကဲเอ๊ะมิมี่มาตลอดไม่เหรอเนาะเอ๊ะဟုတ်တယ်ဘာလို့အလောက်ကြီးတော့မေ့တာလဲဘာလို့အလောက်ကြီးမေ့လဲဆိုတော့โอ้ตะปิ้งจ่ายเนี่ยเมยว่ะล่ะโหဟုတ်တယ်ဟုတ်တယ်เอ๊ะอ๋อตะปิ้งจ่ายเนี่ยတော့เมยมะล่ะกว่าเมยก็ပြောไปไอ้เฉยอยู่นี่ล่ะฮะอ๋อเนี่ยเอ๊ะပြောไล่ก่อนแล้วบาลูอะลောက်ที่เมยว่ะเลยลูกบามิมาบาลูอะลောက်ที่เมยเลยဆိုတော့ตู้มวยตรงอ่ะตู้อเมยโหเมยซี้ไปอ่ะเลยกว่าอ๋อเหี่ยวเอ้เมซี่ก็คว้าลูกนาได้อกုံไปดิไม่ถูกไม่ถูกตู่มวยตรงอ่ะคว้ากันแน่มาเนี่ยตะละจ่อๆจ่าเลยกว่าคว้ากันแน่มาตะละจ่อๆจ่าดาเอ้ห่มเออตู่อเมโหละเมซี่อလုံးเตียจ่อปี้ไล่เดกว่าอ๋อเมซี่อ่ะอလုံးเตียจ่อยิงเนาะปี้ไล่ตาเอ้ห่มเอดิเฉิงอ่ะสะพี่รองาเม้มามวยลาเดียะยะหู้เฉิงนี่เมรอลาเบกว่าသားသူတူသမီးတော့အလောက်မေးတာသူ့အမေရောသူ့အမေမာမီတက်လဲမေ့ပြီးတော့ယနေ့ချိန်ကြီးခွဲကန်းနေရထွက်မလာပါဘူးကွာသူ့သမီးကတော့မဟုတ်လားသူ့အမေကိုဩသူ့အမေမာမီတက်ကိုမေ့နေပါလေဆိုအဲ့ဆိုဘာလို့သူ့အမေကစေယုံသွားတင်တာလဲအဲ့စေယုံသူ့အဖေလဲမေ့ပြီးတင်မိတာကွာအဲ့ဆိုခွဲကန်းနေရဆရာဆရာမကြီးရောဆရာဆရာမကြီးလဲမေ့နေကြတယ်တနာဆရာပဲနော်ဟုတ်တယ်ဒါနဲ့နေပါဦးမေးရဒီကြောင်းနေတိပွားလေဘာလို့ငါလာမေးနေတာ။အော်ငါလဲမေးပြီးမေးလိုက်တာ။မေးစရာလား။မေးစရာလား။ဘာရောမလားဒီချာခွေး။ဒီချာခွေးပပူလေးရှင်။ဘာမ။ဘာရော။မေးကမနက်စာလေလဖေးတစ်မျိုးလေးလားကွာ။မဟုတ်ပါဘူးလား။အမေလူယောက်ျားရဲ့ဒီလိုခက်တယ်လို့ပဲတောင်းလိုက်နော်။မိမနောက်နေ့ကျမဟုတ်ထားလိုက်မယ်နော်။မေးကစိုးကြမထောက်။နောက်နေ့ကျစိုးစိုးကောင်းဝင်ထားကွာ။ဒီမှာယောက်ျား။ဘာရောမလားဒီချာခွေး။ဟေးအတော်ပဲ။ဒီချဝင်းတဲ့တယ်ကြားတယ်။ယောက်ျားလည်းဖိရင်တုံသားကိုမိမပေါက်ဝင်လာဦး။အေးတော်တော်နာမည်ပေါက်ဝင်လိုက်နာမည်ပေါက်ဝင်လိုက်။အရင်အော်လာ။ခဏလေးစ။ကြားကြောင်မလားဒီချဝင်း။ဒီချဝင်းပူလေးရေ။အမကျမတို့ချပေးပါဦး။ရလေခုတ်ပက်လက်ဟုတ်ကဲ့။ဘာချတာလဲ။အမဘာချခိုင်းတာလဲ။တောင်းချခိုင်းတာလဲ။တောင်းချမှမသိဘာချမှမသိနဲ့။ညီမတို့အကြွေးနှစ်ချောင်းလား။ဒါနဲ့အကြွေး
你哈一家鬼冒用打彪威的嘿，我爸妈爷，今晚用打彪威要拿，没遇到一家鬼落我的打妈爷。他们厉害，雇佣拿一家鬼慢慢的彪木慢慢的。对吧妈爷，一家鬼的彪木胖过吧，回来办哦。没有，我弄回来嘞。一家鬼冒用打彪威的，嘿，你谁都可以那可以，回来干嘛嘿？回来半天嘞，嘿，你回马来我来查哟，回马来我来不查。那边我爸妈阿叔回来，他好大铺不老嘞，大铺东呀，那铺矮呀，那铺肥，哟，大铺。哈，你不乱开呀你？你嘛老板改来，不上班。好好。叫你不要啦，你搞错就要你呀。啥叫不了标目标？标目标不来。妈妈，你看标目标在哪里嘞？我报警了，标目标在哪里？大家好，标目标。我走，不露嘴在那么丢。标目标了，标目标讲个呀，罗黑。哎，你妈一家鬼。嗯，有家，一家鬼应该给我杀钱呐。哈，妈妈妈，打爸的。一家鬼的。哈，一家鬼的，标目的，没门名的。现在这帮一家鬼都表扬过了呗。哦，一家鬼的标目我们困难了，你要别搞，俺你都走。你干嘛妹妈，老姐，发来路了。哎，别拉嘛，没得路。